အဲမင်္ဂလာပါကျွန်တော်ကတော့ဖြိုးလေးပါအခုကျွန်တော်တို့အဖွဲ့သားတွေအကုန်လုံးရုပ်ရှင်ယုံနေပတ်နေတာဖြစ်ပါတယ်အခုနိုင်တာဝစီယာကိုလာမှာပါအားလုံးနဲ့တွေ့ကြပါတယ်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ပဲလည်းလေးရတာပါဦးကျွန်တော်ပဲဖွဲ့သားတွေအားလုံးပါအဲချော်လေးအားလုံးလေးမွေးဦးနေဖြစ်ပါတယ်ဘယ်လိုလဲလုံးလိုက်တာလေပြောပြဘေးပါပြေမောမခြေသားတွေတနေတာချွေးစမ်းနေပြည်ပြီလားဘေးဆင်းရဲဘေးကြံတွေဘူးမတုံးရောလွေပြည်ပြီပြောပါရဲ့အကုန်လုံးပြန်มาတွေ့ရတဲ့အတွက်မမလို့မတွေ့ရသေးဘူးပြီးတော့မင်းသားမင်းမိလည်းအကုန်ချောတယ်အခုလို့တွေ့ရတဲ့အရန်ဝမ်းသာပါတယ်လို့သူတို့အရန်တွေ့ကျင်နေတာပြန်มาညင်းမြက်ကိုအော်လာခဲ့ပါလို့အကုန်လုံးလည်းနော်လာကြည့်ကြပါလို့
တူတူကြောင်းပြောပြပါရဲဒီကနေ့လည်းကိုပေါင်းနဲ့ကိုရှင်တို့တို့ကြိုးစားပြီးရပ်အောင်ပဲအဲ့ဒါလည်းအားလုံးအောင်ကိုဆွေးနွေးပါတယ်အားလုံးကိုပါရဲတာရဲ့တနခါချွေးစနဲ့ပြပြီ